ဟုတ်လို့ဒီနေဦးတော်လည်းအောင်မြင်လားမအောင်မြင်ဘူးလားပြောရင်ဟုတ်ရှေ့ရှင်းလေးပဲဖြည့်ပေးလိုက်မယ်မဲအောင်လည်းအုပ်ချုပ်လို့ရလားမရဘူးလားအေးမရဘူးဆိုရင်အဲ့ဒါအောင်မြင်တာပဲတော်လည်းအောင်မြင်တယ်မအောင်မြင်ဘူးဆိုတာရှေ့ရှင်းဝေးဝေးစကားလုံးနေတဲ့အတိတ်ဘဝဖွင့်ဆိုနေစရာမလိုဘူးမဲအောင်လည်းအုပ်ချုပ်လို့ရနေတယ်ဆိုရင်ဒါသူအာနာသိန်းတာအောင်မြင်တာပဲသူလုံးဝအုပ်ချုပ်လို့မရဘူးဆိုရင်အာနာသိန်းကလုံးဝမအောင်မြင်ဘူးပဲ။ဒါကြောင့်အုပ်ချုပ်မှုဘိုင်းဆိုင်ရာကတိတ်အရေးကြီးတယ်။အုပ်ချုပ်တာနဲ့ကိုအာနာသိန်းကအောင်မြင်တယ်မအောင်မြင်ဘူးဆိုတာဆုံးဖြတ်လို့ရတယ်။ဘုံတို့62ခုနဲ့မှနေဝင်အာနာသိန်းနေပြည်သူတွေဆန္ဒပြကြတယ်၊ကျောင်းသားတွေဆန္ဒပြကြတယ်၊ဒိုင်းတိုင်းတိုင်းဆိုပြစ်တက်ပလိုက်တယ်။အားလုံးကြောက်သွားကြတယ်။နေဝင်အုပ်ချုပ်လို့ရသွားတယ်။အဲ့လိုအုပ်ချုပ်လို့ရသွားတာကအာနာသိန်းတာအောင်မြင်တယ်လို့ခေါ်တာပဲ။အော်88မှာအာနာသိန်းနဲ့ကျောင်းသားတွေဘုန်းကြီးတွေပြည်သူတွေလက်မတော်ပြီးစမ်းတိုင်းနဲ့ပြည့်စက်ပလိုက်တယ်။အားလုံးကြောက်သွားကြတယ်။အုပ်ချုပ်လို့ရသွားတယ်။အဲ့လိုအုပ်ချုပ်လို့ရသွားတာကအာနာသိန်းတာအောင်မြင်တယ်လို့ခေါ်တယ်။92ခုနှစ်မှာ LND ပါတီဝက်ဝက်ကွဲမဲအနာရတယ်။တန်းရွှေတို့ခင်ညွန့်တို့ကအာနာကိုမလွှဲပြောင်းပေးပဲနဲ့အကုန်ဖမ်းတယ်အကုန်စီးတယ်ဆန္ဒပြတဲ့လူတွေကိုတတ်တယ်အဲ့ဒီမှာအုပ်ချုပ်လို့ရသွားတယ်အုပ်ချုပ်လို့ရတဲ့အတွက်ကြောင့်တန်းရွှေတို့ကအာနာသိန်းတာအောင်မြင်သွားတယ်အော်ရွှေဘဝတော်လည်းကြီးဆိုလေဒီတိုင်းပဲပြည်သူတွေကိုပြစ်တတ်တယ်ဖမ်းတယ်တန်းရွှေတို့အုပ်ချုပ်လို့ရသွားတယ်အုပ်ချုပ်လို့ရသွားရင်ဒါအာနာသိန်းတာအောင်မြင်တယ်လို့ခေါ်တယ်2020တက်မှာမဲအောင်လည်းအာနာသိန်းနေဖုန်းတို့ဒီကနေ့ဒီချိန်ထိသူအုပ်ချုပ်လို့ရတာမရဘူးလားအဲ့ဒီအုပ်ချုပ်လို့မရတာကဟာဒါအာနာသိန်းကလုံးဝမအောင်မြင်ဘူးဘိုးဘွားအန်ယူကြီးကလူကြီးတွေလိုလဲမကြွားခြင်းမြန်မာနိုင်ငံမှာမြို့နယ်ပေါင်း380ရှိတယ်လို့400ရှိတယ်လို့အကျွန်တော်တို့ကမြို့နယ်ပေါင်းဘလောက်ကိုတိမ့်ပိုက်နိုင်ပြီလို့ထိတ်ချုပ်ထားနိုင်ပြီလို့အဲ့လူတွေရှောက်မပြောခြင်းဘူးအဲ့ဒါတွေကဟုတ်လဲမဟုတ်ဘူးတဏ္ဍာရီကလုံးကိုသူတို့အုပ်ချုပ်လို့ရလားမရလားပါဒီလိုပဲဖုန်းဖုန်းကရှင်းရှင်းလင်းလင်းပဲပြောခြင်းတယ်တဏ္ဍာရီကလုံးကိုဒီကနေ့မင်းအောင်လာရဲ့အုပ်စုတွေအုပ်ချုပ်လို့ရလားမရဘူးလားအုပ်ချုပ်လို့မရဘူးဆိုရင်ဒါသူတို့လုံးဝမအောင်မြင်ဘူးပဲအုပ်ချုပ်လို့ရတယ်ဆိုရင်သူတို့အောင်မြင်နေတယ်အုပ်ချုပ်ရေးဆိုတာဒါအရေးကြီးတယ်ဘုန်းတို့ရွာကနေစပြီးကြည့်လိုက်ရွာမှာစိန်မှုရှိတယ်ယာယီမှုရှိတယ်အုပ်ချုပ်ရေးမှုရှိတယ်သူတို့အဲ့ဒီရွာကိုအုပ်ချုပ်လို့ရတာရရင်သူတို့အဲ့ဒီရွာကိုသူတို့အောင်မြင်စွာအာဏာသိမ်းတာအောင်မြင်နေတယ်တခါမြို့မှာဆိုလို့ချင်းလည်းပဲရက်ကွက်စိန်မှုရှိတယ်ယာယီမှုရှိတယ်အုပ်ချုပ်ရေးမှုရှိတယ်မြို့နယ်မှာဆိုလည်းမြို့နယ်အုပ်ချုပ်ရေးမှုရှိတယ်ခရိုင်ဆိုလည်းခရိုင်အုပ်ချုပ်ရေးမှုရှိတယ်တိုင်းဆိုလည်းတိုင်းဒေသကြီးအုပ်ချုပ်ရေးမှုရှိတယ်ဘဟုဆိုရင်လည်းဘဟုအုပ်ချုပ်ရင်မှုရှိတယ်သူတို့အုပ်ချုပ်လို့ရသလားသူတို့အုပ်ချုပ်လို့ရသလားအေးအုပ်ချုပ်လို့ရတယ်ဆိုရင်အဲ့ဒါအာဏာသိမ်းတာအောင်မြင်သွားတာပဲအုပ်ချုပ်လို့မရဘူးဆိုရင်မအောင်မြင်ဘူးပဲဘုန်းတို့ပြည်သူတွေမျက်စိနဲ့မြင်လို့ရအောင်ဘယ်လိုပြောရမလဲဆိုရင်သူလည်းအုပ်ချုပ်လို့မရဘူးကိုလည်းအုပ်ချုပ်လို့မရဘူးဆိုရင်ဒါမင်းမရှိတဲ့အတိုင်းပြည်ကြီးပဲဥပမာရွှေဘုံမြို့ရွှေဘုံမြို့မှာယာယီမှုတွေလည်းမရှိတော့ဘူးစေယီမှုတွေလည်းမရှိတော့ဘူးအုပ်ချုပ်ရေးမှုတွေလည်းမရှိတော့ဘူးဆိုဒီရွှေဘုံမြို့ကြီးဟာမင်းမရှိတဲ့အတိုင်းပြည်ဖြစ်သွားပြီဖဖုံတို့တော်လိုင်းရေးဘက်ကလည်းမအုပ်ချုပ်နိုင်ဘူးမင်းအောင်လိုင်းဘက်ကလည်းမအုပ်ချုပ်နိုင်ဒါကြောင့်ရွှေဘုံမြို့ကြီးဟာမင်းမရှိတဲ့အတိုင်းပြည်ကြီးပဲအဲ့ဒါပို့ပြီးတော့မှန်လိုက်မယ်ဒါကြောင့်တို့ကိုตั้วပြီးတော့အုပ်ချုပ်권ပေးမယ်ဆိုရင်အဲ့ဒီပေးလိုက်တဲ့နေရာကအာနာသိန်းတာအောင်မြင်သွားတာပဲဖဖို့တို့ຫນွေဥတော်လည်းရှုံးသွားတာပဲအဲ့ဒီပေးလိုက်တဲ့နေရာကရွှေဘုံမြို့ကိုအုပ်ချုပ်မှုပေးလိုက်တဲ့ဆိုရင်ရွှေဘုံမြို့ဟာတော်လည်းရှုံးသွားပြီစကိုင်းတိုင်းကိုအုပ်ချုပ်မှုပေးလိုက်တဲ့ဆိုရင်စကိုင်းတိုင်းတော်လည်းရှုံးသွားပြီဖဖို့တို့ကအဲ့ဒါတိတိကျကျပဲဒါကြောင့်
နိုင်ငံတနိုင်ငံမှာအုတ်ချုပ်ရေးမှုအပိုင်းကတိတ်ကိုတန်ဖိုးကြီးမှတယ်တိတ်အရေးကြီးတယ်အုတ်ချုပ်လို့မရရင်အာဏာသိမ်းတာမအောင်မြင်ဘူးအစိုးရလုပ်တာမအောင်မြင်ဘူးအုတ်ချုပ်လို့ရသွားရင်အာဏာသိမ်းတာအောင်မြင်သွားပြီအစိုးရလုပ်တာအောင်မြင်သွားပြီဒါရှင်းနေပြီဒါဒါကြောင့်ဘုံဘုံတို့ UG တွေကပဲဖြစ်ဖြစ် PDF တွေကပဲဖြစ်ဖြစ်တိုင်းရင်းသားလက်နက်ကိုင်တွေကပဲဖြစ်ဖြစ်ငါတို့မင်းအွန်လိုင်းကိုအာဏာသိမ်းတာအောင်မြင်အောင်လုပ်မှာလားငါတို့ရဲ့အာဏာကိုမင်းအွန်လိုင်းကိုပေးလိုက်ပါလားမပေးခြင်းဘူးဆိုဒီအုပ်ချုပ်ရေးပိုင်းဆိုင်ရာကိုမပေးနဲ့ဒီစိန်မှုလည်းမထားနဲ့ယာရင်မှုလည်းမထားနဲ့အုပ်ချုပ်ရေးမှုလည်းမထားနဲ့အဲ့ဒီကောင်တွေကိုပြစ်မှတ်ထားဘုံတို့ UG ပဲဖြစ်ဖြစ် PDF ပဲဖြစ်ဖြစ်တိုင်းရင်းသားလက်နက်ကမယ်အဲ့ဒီအုပ်ချုပ်ရေးမှုတွေကိုပြစ်မှတ်ထားရွာမှာအဲ့ဒီအုပ်ချုပ်ရေးမှုတွေမရှိတော့ဘူးဆိုအဲ့ဒီရွာကိုမင်းအွန်လိုင်းရှုံသွားပြီမျိုးမှာအဲ့ဒီအုတ်ချုပ်ရေးမှုတွေမရှိတော့ဘူးဆိုရင်အဲ့ဒီမျိုးကိုမင်းအွန်လိုင်းရှုံသွားတယ်။အဲ့ဒါအဓိကအဖြစ်ပဲ။အဲ့ဒါအဓိကအဖြစ်ပဲ။ဒါကြောင့်ဘုဖို့တို့ညွှန်ဦးတော်လန်ရေးကြီးအောင်မြင်နေသလားကြချုံနေသလား။အဲ့ဒါအုတ်ချုပ်ရေးနဲ့ပဲဘုဖို့တို့ကြည့်ရမှာ။မင်းအွန်လိုင်းအုတ်ချုပ်လို့ရသွားပြီဆိုရင်ညွှန်ဦးတော်လန်ရေးကအဲ့ဒီနေရာမှာရှုံသွားပြီ။မင်းအွန်လိုင်းအုတ်ချုပ်လို့မရဘူးဆိုရင်ဒါမင်းအွန်လိုင်းရှုံသွားပြီ။အဲ့ဒါတခုတည်းနဲ့ပဲအာနာသိန်းတာအောင်မြင်တယ်မအောင်မြင်ဘူးຫນွေဥတော်လည်းအောင်မြင်တယ်မအောင်မြင်ဘူးဆိုတာအဖြစ်ထွက်တယ်အဲ့ဒါအဖြစ်ထွက်တယ်ဘုဖို့တို့နောက်တစ်ခုကစီရီယံဝင်တဲ့စစ်သားတွေအင်မတန်မှများပြားလာတယ်ပေါ့နော်သူတို့ဝင်တဲ့အတွက်ကြောင့်စုချင်းငွေတွေအများကြီးရတယ်ဘုံတို့ UG တွေအကြောင်းမဲ့ဖမ်းခံရတယ်ဘုံတို့ PDF တွေအကြောင်းမဲ့စက္ကန့်တွေဝင်စီခံရတယ်ဘုံဆိုရင်ခဏခဏသတိပေးတယ်အလှရှင်တွေကိုလည်းမယုံနဲ့ထောက်ပို့တွေကိုလည်းမယုံနဲ့အလှရှင်တွေထဲမှာလည်းဒလန်တွေအများကြီးပဲမင်းအောင်လိုက်ရှိမှာကအပေါ်ဆုံးကငွေသူ့မှာဒေါ်လာတာမရှိတာမြန်မာငွေကဝါစီစိုက်ယုံကြီးကိုသူသိမ်းထားတာလေဝါစီစိုက်ယုံကြီးတဲမှာကြိုက်တလောက်မြန်မာငွေကိုသူထုတ်လို့ရတယ်သိမ်းကိုဘီလီယံနဲ့ချီပြီးတော့ကိုဝါစီစိုက်ယုံကြီးကမြန်မာငွေတွေကိုသူထုတ်လို့ရတယ်ဒါပေမဲ့အဲ့ဒီမြန်မာငွေစီပြည်တွင်းမဲ့တုံးလို့ရတယ်လိုအပ်တဲ့ပစ္စည်းတွေကိုဝယ်လို့မရလိုအပ်တဲ့ပစ္စည်းတွေကဖုန်းဖုန်းတို့မြန်မာနိုင်ငံမှာအတူတချောင်းကားစဒေါ်လာနဲ့ပေးဝယ်ရတာတရုတ်ဝင်နဲ့တရုတ်ဝင်နဲ့ပေးဝယ်ရတယ်ထိုင်းဘတ်နဲ့ပေးဝယ်ရတယ်ရူဘီငွေနဲ့ပေးဝယ်ရတယ်ဒေါ်လာနဲ့ပေးဝယ်ရတယ်အဲ့တော့မင်းအွန်လိုင်းမှာသူရှားတာကဒေါ်လာပဲရှားတာမြန်မာငွေကအပေါ်ဆုံးပဲအဲ့တော့ဒီထောက်ဖို့တွေအလှရှင်တွေထဲမှာမင်းအွန်လိုင်းလူတွေမပါလာနိုင်ဘူးလို့ပြောလို့မရဘူး PDF တွေကိုပတ်စံ10သိန်းလောက်ပေးလိုက်ရင်ပျော်နေတာသိန်း20လောက်ပြီးရင်ပြောနေတာသိန်း50လောက်ပြီးရင်ပြောနေတာသိန်း100လောက်ပြီးရင်ပြောနေတာအဲ့လိုပတ်စံ5သိန်း10သိန်းသိန်း20သိန်း100လောက်ပြီးပြီးတော့ PDF တွေကိုရင်းနှီးသွားပြီဆိုရင်ဘယ်နှမှာစကန်းရှိတဲ့လူဘယ်နှယောက်ရှိတဲ့မျက်နှာအနေထားကဘယ်လိုဆိုဖုန်းတို့ဖမ်းမိဖို့လွယ်လွယ်လေးဒါကြောင့်စီရီယံတွေကိုလည်းယုံလို့မရဘူးထောက်ဖို့တဲ့အလူရှင်တွေကိုလည်းယုံလို့မရဘူးဘသူကိုမှယုံလို့မရဘူးPDF အထဲမှာပဲဖြစ်ဖြစ် UG ထဲမှာပဲဖြစ်ဖြစ်ငွေလှူတဲ့အလူရှင်ထောက်ဖို့တွေကိုပြောပြလို့ရမယ်စကားလုံးလေးတွေရှိရမယ်အကုန်ပြောပြလို့မရအကုန်လုံးနဲ့ဆက်ဆက်လို့မရအကုန်လုံးနဲ့တိုင်မြင်ဆွေးနွေးလို့မရအပိုင်းလေးတွေရှိတယ်အများကြီးပဲဘုဖို့တို့ဒီຫນွေဦးတော်လည်းကြီးမှာဘုဖို့အကြံပြုခြင်းတာကတာကီဝင်းနေလို့ကျင့်သုံးရမယ်တာဂီဝင်ဆိုတဲ့ဇာကားကိုဘုဖို့တို့မြန်မာနိုင်ငံကဗုဒ္ဓဘာသာတွေရောမြန်မာနိုင်ငံလူငယ်သားတွေရောအဲ့ဒီဇာကားလို့ကိုမစိမ့်ဘူးဘုဖို့တို့မြတ်စွာဘုရားကတာဂီဝင်မင်းမျိုးကပွင့်လာတာတာဂီဝင်မင်းမျိုးဆိုတာကသူများနဲ့မရောဘူးကိုဆွေမျိုးကိုကိုပြန်ယူကြတာမောင်နှမချင်းပြန်ယူကြတယ်ဆွေမျိုးချင်းပြန်ယူကြတယ်အခုမြတ်စွာဘုရားပဲကြည့်လေတိတ်တထမင်းသားရတော်ရနာနဲ့သူနဲ့ဆိုရင်မောင်နှမဝန်ခွေမောင်နှမအချင်းချင်းပြန်ယူတာအဲ့ဒါတာဂီဝေမင်းမျိုးလို့ခေါ်တယ်။
ตากีวินไม่မျိုးတွေอ่ะသူများเนี่ยเบร้อมาตุยไม่หยอบูตุยไม่หยอบูไม่หยอชัดผู้ตรุบไปตรุณีจ๋าตุยย่อไล่สวยไม่ตั่นမျိုးไม่ตั่นဖြစ်သွားมาสู้ลูกตรุอ่ะเบร้อมาตุยย่อไม่คันผู้เอ้ไอ้ตากีวินนี่ก็อัตตะเป็นเตซีกันหมู่อัตตะเป็นเปียเปียเบร้อมาตุยย่อไม่คันหาอ๋อพอบ่รู้เมษอบยาแกก็ ก็ตละเมญีสรว่าสิแต่แม้ยังจริงตัวน้องตะฉิ่งพญาเพชรแม่ปุ๊กพญาสุปั่นหาได้ปุ๊กก็ตละเมญีก็ตละเมญีสรว่าพญาเนี่ยสวยမျိုးต่อจินรู้บาสุบิรอะกุคือแลฉิเดลิเซลีดิเนี่ยฎบုံย้ายฉินนารู้เซลีดิเนี่ยพรั่นผิดฉินนารู้เซลีดิเนี่ยตะเงินจิ้นผิดฉินนารู้เซลีดิเนี่ย relationship ผิดฉินนารู้ เซรีเนี่ยเคเจนาတို့စကားပြောကျင်တာတို့အဲ့လိုအများကြီးရှိတယ်။အေးမြတ်စွာဘုရားကိကမြတ်စွာဘုရားကတကိုးအယံကြီးပြီးကြော်ကြတာဟုတ်ကြော်ကြတော့ကောသလမင်းကမြတ်စွာဘုရားနဲ့အမျိုးတော်ကျင်တယ်။အမျိုးတော်ကျင်တော့တာကီဝင်မင်းမျိုးတဲ့ကသူကမိဖုရားမြောက်ဖို့အတွက်အမျိုးသမီးတယောက်တောင်းတာ။ဆွေမျိုးတော်ကျင်လို့ပါ ตากีวินမျိုးတွေကမျိုးသမီးတယောက်ပေးပါတကယ်ဆိုရင်ကောသလမင်းကြီးကနောင်ဖျားဖြစ်မဲ့ပုံကိုကြီးနာမည်ကြီးတဲ့ပုံကိုကြီးဖျားကိုအလွန်အင်မတန်မှကြီးညိုတဲ့ပုံကိုကြီးအဲ့လိုမင်းကြီးတယောက်ကိုတာကီဝင်တွေကအမျိုးသမီးတယောက်ဘာလို့မပေးနိုင်ရမှာလဲမပေးနိုင်စရာအကြောင်းမှမရှိတာအဲ့ဒါမပေးဘူးမပေးဘဲနဲ့ကြော်မတယောက်ကိုပေးလိုက်တာအဲ့ဒါတာကီဝင်မျိုးဆိုပြီးလိန်ပြီးပေးလိုက်တာ ไอ้โหลเหลิมี้ไปไล่ตาโกตละเมญีโหลหนองพญาเพิ่นแม่ปกโกจีอะยันนำแม่จีเดดึกๆเมญีโกเรามาตากีวินเมญีโหลเนี่ยตรุอัตตะเป็นเตซีกาหมู่ตรุซวยมิโหลเดกะตรุမျိုးโยเดกะอะမျိုးตมิเตี่ยวโกเราไม่เป้บูอะโกตละเมญีจินแน่เอาซุบิรจ่มมะเตี่ยวโกดาตากีวินเมญีโหลเดกะอะမျိုးตมิบาซุบิเป้หล่นไล่ตา เลยมีไปหล่นไล่ตาสรเอาไอ้หลูตากวีเมียวตากีวินสึกทาเมียวพะมุนุมาชื่อมาพะมุนุหน่วยอู้ต่อหลั่นยีมาซีเรียนลุ่ลาดาฤโกโจโซลุยะเดวันดาลุยะเดตะหยอกซีเรียนลุ่ลายยีโกยันดูตะหยอกย่อเดเซยหยอกซีเรียนลุ่ลายยีเยนดูเซยหยอกย่อเมอะหยอกตะหยอกซีเรียนลุ่ลายยีเยนดูอะหยอกตะหยอกย่อเม ไอ้ยังก้าวหน่าบ่ดาใบแม้ซีเรียนဆိုလဲซีเรียนเนี่ยตันเนี่ยနေရာကိုထားပေးရမယ်ဖဖို့တို့ຫນွေဥတော်လိုက်ဤမှာထိုးထဲလို့မရအောင်စစ်တုပ်ပန်းဆိုလဲစစ်တုပ်ပန်းเนี่ยတန်တဲ့နေရာကိုထားရမယ်ຫນွေဥတော်လိုက်ဤမှာအုတ်ရောရောကြောက်ရောရောထိုးထဲလို့မရအောင်အုတ်ရောရောကြောက်ရောရောဖြစ်သွားရင်ဘဝပြတ်သွားမှာဗောဒါကြောင့်ဖဖို့တို့ຫນွေဥတော်လိုက်ဤ ตากีวินสึกมวยอ่ะมาตากีวินสึกมวยอ่ะมางาတို့ဘလောက်ပဲအသက်ပင်သေးစေကမူဒီຫນွေဥတော်လည်းရေးကြီးမှာသွေးအယောမခံနိုင်ဘူးသွေးအနှောမခံနိုင်ဘူးစစ်ခွေးอ่ะစစ်ခွေးပဲရဲခွေးอ่ะရဲခွေးပဲတကြောင့်ဒီစစ်ခွေးရဲခွေးတွေကိုဘလောက်ပဲစီရီယံလှုပ်လာလှုပ်လာဘုံဘုံကသွေးနှောလို့မရဘူးသွေးရောလို့မရဘူးယုံကြည်စွာလက်ခံပြီးလို့မရဘူးစီရီယံလှုပ်လာတာဝန်တာတယ် โจโซเรอิมตะมะเปียวเรกงอยู่เรหม่านเนี่ยだใบแม้ดุเนี่ยดุต้อเนี่ยต่อบ่ดุเนี่ยดุต้อเนี่ยต่อบ่พ่อพูดลูกคุยลีอยู่ဝင်ဖြစ်တဲ့ကောင်းတက်ဖြစ်သွားมาบ่ဖြစ်တဲ့ကောင်းတက်တယ်မဟုတ်ဘူးတော်လန်ရေးကြီးပါဘဝပြတ်သွားมาတော်လန်ရေးကြီးပါပြက်စီးသွားมาအခုကြည့်လေယူကြီးတွေအเจ้าမရှိဘဲနဲ့အဖန်ခံနေရတာအများကြီး ပေရီရဲ့အကြောင်းမရှိဘဲနဲ့အဖန်ခံနေရတာအများကြီးအဲ့ဒါဘာမှအဖြေမထွက်ဘူးဘသူကြောက်လဲဘာကြောက်လဲဆိုတာအလုံးဝကိုအဖြေမထွက်တာဒါကြောင့်ဘုန်းဘုန်းတို့တော်လန်ရေးကြီးဟာတာကီဝင်စိတ်ထားမျိုးထားရမှာတာကီဝင်စိတ်ထားမျိုးထားရမှာနောက်တစ်ခုကအခုမင်းအောင်လိုက်ကဘာပြောလဲဆိုတော့မကွေးတိုင်းမှာတဲ့စီးပွားရေးတော်တော်လေးတိုးတက်နေပြီ
စကိုင်းတိုင်းလည်းမီးတွေရှို့မကွေးတိုင်းလည်းမီးတွေရှို့မင်းအောင်လိုင်ကလက်ရှိတလောကလုံးကိုသူအုပ်ချုပ်ထားတာလေသူကလက်မှတ်ထိုးတဲ့အလုပ်ကြီးကံကြီးတွေပဲသူလုပ်မှာစီရင်နဲ့ပတ်သက်တာဆိုရင်ဆိုးဝင်းကိုသူလွှဲထားပြီသူစီရင်နဲ့ပတ်သက်တာဒီသူသိမှာမဟုတ်စီဘွားရင်းနဲ့ပတ်သက်တာဒီသူဘုသူ့ကိုလွှဲထားတယ်ရဲနဲ့ပတ်သက်တာဆိုစိုးတုတ်ကိုလွှဲထားတယ်ဒီရဲနဲ့ပတ်သက်တာဒီမဲအောင်လိုင်းသိမှာပေါ့သူသိတာဒီအလေအညာတွေကြီးပဲသူသိတာຢາရူးတွေအဆင့်လိုက်အဆင့်လိုက်ဆင့်ကဲဆင့်ကဲပြီးတော့ဘုဖုံတို့အထက်ကိုလိန်ကြတာဒါထုံးစံပဲ